Hello, အားလုံးမင်္ဂလာပါ။ကျွန်တော်ရဲ့ Advice Harry Channel ကနေပြန်ကြိုဆိုလိုက်ပါတယ်။ဒီနေ့မှာလည်းကျွန်တော် Joker ရဲ့ပုံပဲဆက်ဆက်ဖြစ်ပါတယ်။ဒီ scene လေးကတော့အားလုံးသိကြတဲ့အတိုင်းဒီကားလုံးရဲ့တန်ဖိုးအမြင့်ဆုံးလို့ပြောလို့ရမယ့်အစဉ်မတိုင်ခင်လေးပေါ့နော်။ငါကစောင့်ကြံလေးကိုဆွဲထားဖြစ်ပါတယ်။ကျွန်တော်တို့ Drawing Process လေးကိုကြည့်ဖို့ Drawer ဖြစ်ပါတယ်။ဒီ video လေးကိုစာရအောင်နော်။တမ်ကွဲဘူးပဲနဲ့ခရစာတရားမဖြစ်နိုင်ဘူးပြောကြတယ်နော်ဒီလိုပဲအကြီးစရာတွေမှာလည်းသူရဲ့ခံစားချက်တွေမသိနိုင်တော့ဆိုရင်လည်းခံစားချက်တွေအများကြီးရှိပါတယ်အကောင့်တင်ပြည်စာတယောက်စီအောင်နော်ပြည်စာတကားလက်ဆောင်ရတယ်ဆိုရင်အဲ့ပြည်စာဟာဒီပြည်စာဟာဒီပြည်စာကောင်းဒီပြည်စာဆိုးဒီပြည်စာနော်အဲတံမိုးထားပြီပါအဲကြောင့်လဲဆိုရင်ဒီစရာတွေကကမ်ဘပေါ်မှာဈေးရောင်ဈေးပဲပေးလိုက်တာပုံပဲနဲ့သူရဲ့ခါးချက်တွေသူတို့ရဲ့ဝိညာဉ်တွေမှာထည့်ပေးလိုက်တာသူတို့ကြောင့်ဒီဒီကားကိုအဲတိုင်းတစ်ပြည်တစ်ပြည်တိုင်းတစ်ပြည်တစ်ပြည်တောင်းဝထားပြီးတောင်းဆိုပါတယ်တော်လည်းတိတ်ပြီးနူးရလေးတင်လို့ကျွန်တော်အဲဒီလိုကတိညာပုံလေးပဲဆိုတော့ကျွန်တော်ကျင်ပါတယ်တုံးလေးနေပြီနော်အဲဒီနောက်မှာတော့တုံးလေးတိတ်မနိုင်လို့စီတီလေးဖြစ်သွားတော့အဲဒီအားလိုက်ပြချပါဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အများကြီးကျေးဇူးတင်ပါတယ်ကျွန်တော် channel လေးကို like and subscribe လုပ်ရသေးလို့ရှင်လေ subscribe လုပ်ပြီးတော့ဆုံးပါတယ်ဒီနောက်ဗီဒီယိုမှာပြန်ကြည့်ကြပါတော့ bye bye